Para sa mga boys. Hola! Para sa mga tora. Oh, Darwin. Yoshin Loga, ma. Do the other thing, Ramo. A bien, Lulie, let's see it. Yoshin Loga, da alu, let's see it. Who's a hello? A me, miari, be my chani vadilla. Bear me chani, bear me chani, so go. Sink up with your pit, go join, and let you do the marie. A little less or Lulia, a me, miasura, dee. At the good old chani, a meeting with the jowly. A merry media, eh? ตุ๊ยย่าเราဝင်းตานี่แหละอมีดิอีบาเวอารมณ์อ่ะโอเคครับโบ้ไอ้เนี่ยบลูสตาร์ไปไล่ดิมูมูล่ะตัวอ่ะดิไอ้อยู่ซะบาเลป้าวะวะดิผ่านซินนี่ย้ายတော့มีดิตะมี้ไม่เปียนี่ไม่ก้าวมูดิอมีอ่ะพยาเตียเอาลุกๆเด้อ่ะอมีดิตะมี้ไม่อยู่สุดองไปบาดิอมีหลุไปบาสออมีอ่ะซะไปไล่ดิไปไล่ไปแล้วไอ้อันนี้ซะไปแล้วไม่ตื้อดอกล่ะดิไม่ตื้อดอกบาเนี่ยกูก็ไม่อยู่ ตุ้มแม่มาเยี่ยดีเนี่ยกูรู้ลูเรซอรอ่าโมมีเมเปเปเนี่ยตะกว่าโมฉิดะไปตัดดิลุบพอกันเป็ดดิอาลุงจ้ํามาบาดิช้ํามาบาดิดิซียตี้งเนี่ยตะหนี่เล่หนี่เนี่ยอองเมมาซิเมสุดองมาเลยบ่รีซิงกะเอาอเมดะโบเนี่ยบลูไฟเตอร์เนี่ยตู้ส่งมาเลยอ้าวรีซิงงามมามูมูอ่ะโมเฮกว่าว่าดิญัตน่าหล่าจินน่ะพ่ออเมยะตะคาเนี่ยตะเก้โหปัญญาเดบ่เนาะตู้ก็ตะคาเดคาเนี่ยอายุซูราณีหล่าลงไปไล่ตา ပြီးတော့ကိုယ်စကားနားမထောင်တော့သူကရုပ်ဆိုးတဲ့ခံအဲ့လိုပါလာဟုတ်တယ်ပါဒါမိသားသမားစကားတွေရိုက်ကြတယ်ပြောတယ်ဘလောက်ပဲရရစကားပြန်ကားလို့ရှိလို့စိတ်ထဲမှာစိတ်ထဲကြာလို့ရှိတယ်အနုပညာသမားတိုင်းကဒီတိုင်းပဲအိမ်မနေအလိုလိုယောဂဖြစ်နေကြအဲရုပ်ရှင်ရိုက်တဲ့ဆိုဟာငယ်ပေါင်းကြည့်ပေါ်နေတွေ့လုတ်ဖွင့်မှာတွေ့ကြပါညဆိုအသက်ရှည်တာပေါ့နော်အဲ့လိုမျိုးပါအလုံးမလုံးရကိုအိမ်ထဲ
ော့တန်ဝေကရတယ်။ဘာလို့လဲဆိုတော့ဩဒီခန္ဓာကိုယ်ဟာလူတွေကတန်မိုးထားနေကြတာအရေးကြီးဆုံးကတန်မိုးထားမှာစိတ်စေတနာမေတ္တာဒီဟာအရေးကြီးဆုံး ਨੇ ဘာဖြစ်လူစားဒေါသဆိုရှိကြတာကြီးပဲအဲ့ဒေါသလေးကိုခြုံငင်းပြီးတော့သရွေးလေးမျိုးအသက်လဲအောင်ပြုံးလိုက်ခြင်းအမှန်တရားတွေပေါ်လာပါလိမ့်မယ်အဲ့ကြောင့်မလို့ဒီဒေါသမောဟလောဘတွေကင်းစင်ပြီးတော့ကုပိကတ်ယောဂကပ္ပကတ်ယောဂယူသင်္ကန်းစာယူပြီးတော့ဩမမြဲတဲ့တရားဖြစ်ပြပါလားငါတင်ရင်လဲထားသွားရမှာပဲဒီခန္ဓာကိုယ်ကြီးอ่ะအမိုက်ပုံဖြစ်မယ်မြေဩဇာဖြစ်မယ်ပြာဖြစ်မယ်ဆိုရဲအသည့်တရားเนี่ยရမဇောတွေမတက်ကြပါနဲ့စာနာတရားညာတာတရားเนี่ยဘာနာပေါင်းမြတ်နိုင်ပါစေရုပ်ရှင်ဆိုတာလည်းပိဋကပြီးသူစီးပွားလလဘတိုးတက်ပြီးစိတ်ချမ်းသာကြမ်းမာမှာအပြည့်လို့ရမှာလေသူတို့တွေစိတ်မချမ်းသာဘူးစီးပွားမပြေလည်ဘူးလိုလိုဒုက္ခရောက်နေတယ်ဆိုလို့ရှိရင်အမေတို့အနုပညာသမားတွေကိုဘယ်အပြည့်နိုင်မှာမလဲအဲ့တော့အမေတို့ကအမေတို့ကိုထမင်းကျွေးနေတယ်အနုပညာတဲ့ရင်းနဲ့တကွကဘာမေးပြေပေါ်မှာတက်ရှိထင်ရှားရှိနေသောလူနတ်ပြန်မှာမြတ်တန်ကတတဝဘုံ31ဖြစ်ဖြစ်သမျှဝိနည်းကမင်းစိုးမင်းညင်မင်းကောင်းမင်းမြတ်အပေါင်းကျမ်းမာပါစေချမ်းသာပါစေအတိတရားရှိကြပါစေစာနာတရားညာတာတရားဘာဝနာပွားမြတ်နိုင်ပါစေအဲ့လိုပဲအမေဆုတောင်းပါတယ်မေပြိတ်သက်တည်းအမေမသေးခင်ရင်းနီနီတွေ့ချင်ပါသေးတယ်ဒါကြောင့်မလို့အမေဖျားထိတင်မွဲတို့ဥစားအလူပွဲတို့ဘာတို့မှာအဆန်ရရမရရအမေလိုက်ပြီးတော့စင်မောင်ကနေဖြောပြေးတယ်အမေကိုပြေးသက်ဘာဖြစ်တယ်ညာဖြစ်တော့အမလီပြေးသက်ဒီအားပေးလိုက်တာချင်းကြည့်တယ်နုပညာလောကမှာဟိုးအမေကနေအောက်ထိမရဘူးတဲ့ပြည်သူလူတို့ရဲ့မေတ္တာကိုရတာအမေဆန်းဆန်းဝင်တယောက်ထည့်ရှိတယ်အဲ့ဒီမေတ္တာကတန်ဖိုးရှိဆုံးငွေရအလကားတင်ထားခဲ့ရမှာအဲ့ဒီမေတ္တာကိုသေတိအောင်ယူသွားခြင်းပါတယ်ဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့